ပြည်သူတိုင်းစစ်မှုထမ်းရမယ်ဆိုတဲ့ဥပဒေထွက်ပေါ်လာချိန်မှာယောက်ျားရှိတော်မယ်လို့ပရိသတ်ကိုကြေညာလိုက်တဲ့မင်းမြင့်မို့ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာ channel ပြရနေပြန်လေလို့အကျိုးဆိုးလိုက်ပါတယ်မင်းမြင့်မို့ကတော့စက်တရက်နေ့မေ1995မွေးဖွားခဲ့တဲ့မြန်မာနိုင်ငံသားရုပ်ရှင်တရုတ်ဆောင်လေးဖြစ်ပါတယ်ငယ်ဘဝနေ့ပညာရေး1995ခုနှစ်မေလ17ရက်နေ့မှာဦးအောင်ကိုဒေါ်မြင့်စုထွတ်ထွက်ကနေရန်ကုန်မြို့မှာမင်းမြင့်မို့ကိုမွေးဖွားခဲ့ပါတယ်နာမည်ရှင်ကတော့မင်းမြင့်မို့အောင်ပဲဖြစ်ပါတယ်ငွေချင်းမောင်ရှင်းမြတ်ကလည်းအတုပညာလုပ်ကိုပဲလုပ်ကိုင်ခဲ့ပါတယ်အမတ်တီအထက်တန်းကြောင့်တကုံကနေပြီးတော့10တန်းကိုအောင်မြင်ခဲ့ပါတယ်။ရန်ကုန်တက္ကသိုလ်မှာတက်ရောက်ရ2016ခုနှစ်မှာဥပဒေပညာပွဲကိုရရှိခဲ့ပါတယ်။အနုပညာခီး2012ခုနှစ်ကပင်ဓာတ်ပုံပေါ်တဲ့ဖြစ်တဲ့မဂ္ဂဇင်းမျက်နှာပုံများ၊ဒေါ်ညာများနဲ့ဒေတိယုတ်ဖော်များမှပါဝင်ခဲ့ပါတယ်။၎င်းနဲ့အကယ်ဒမီစုပေပွဲမှာလည်းဘန်းကန်ဖြစ်တဲ့ပါဝင်ခဲ့ပြန်ပါတယ်။2013ခုနှစ်မှာတော့ Forever လုပ်ငန်းစုမျက်နှာသိယူဝဲလောက်ရမှာလူတရာကန်ပြိုင်နဲ့အချစ်တင်ကြတဲ့ရုပ်တန်ဇလန်တွဲအတွဲသုံးမှာပါဝင်ခွင့်ရခဲ့ပါတယ်။၎င်းနဲ့ပန်းတို့သူရုပ်တန်ဇလန်တွဲမှာလည်းခေါင်းဆောင်မင်းသမီးဖြစ်တဲ့ပါဝင်ခွင့်ရရှိခဲ့ပါတယ်။2014ခုနှစ်မှာ6စာရုံတင်စကားမှလည်းတရုတ်ဆောင်ခဲ့ပါတယ်။၎င်းစကားက2018ခုနှစ်ရောက်မှရုံတင်နိုင်ခဲ့ပါတယ်။2015ခုနှစ်မူပန်ပွင့်တင်ခဲ့တဲ့ရုံတင်စကားမှလည်းတရုတ်ဆောင်ခဲ့ပြပါတယ်။၎င်းစကားကလည်း2018ခုနှစ်ရောက်မှရုံတင်နိုင်ခဲ့ပါတယ်။2016ခုနှစ်တွင်2019ခု၌လွင်တော့စုံစည်းခြင်းမိုးတိမ်များရုံတန်ဇလန်တွေရိုက်ကူးရမှလည်းတရုတ်ဆောင်ခဲ့ပြပါတယ်။2019ခုနှစ်အတွက်စာရေးဆရာမမဆန်နာရဲ့နမေကျော်ဝိထုအရေးကိုရုပ်ရှင်ရိုက်သည့်1998ထွက်စကားကိုလည်းရုံတန်ဇလန်တွေဖြစ်ပြောင်းလဲတင်ဆက်ရမှပါဝင်ခဲ့ပါတယ်။၎င်းမှာ2018ခုနှစ်မှာလွင့်တင်ခဲ့ပါတယ်။2018ခုနှစ်၌စာရေးဆရာမောင်သိန်းဆိုင်ရဲ့ပကံမျိုးသူဝိတုကိုလည်းရုပ်တဇလန်တွဲပြည့်နဲ့ရိုက်ကူးရမှာပါဝင်ခဲ့ပြပါတယ်။ထို့နှင့်မှာပဲအဆိုပါဇလန်တွဲကိုလွင့်တင်နိုင်ခဲ့ပါတယ်။ပထမဆုံးကျင်းပခဲ့တဲ့ကျယ်စင်စုပေပွဲ Star Award မှာလည်းမိုးပန်းပွဲတင်ခဲ့တဲ့ဇာတ်ကားဖြင့်အမျိုးသမီးထွန်းထောက်ကျယ်စု Female Rising Star Award ကိုလည်းရရှိခဲ့ပြပါတယ်။2019ခုနှစ်မှာတော့ပျောက်ဆုံးနေတဲ့အမှန်တရားရုပ်တဇလန်တွဲမှာပါဝင်ခဲ့ပြပါတယ်။၎င်းနှစ်မှာပဲလွင့်တင်ခဲ့ပါတယ်။ထို့နှင့်မှာပဲသူမပေါဝင်ထားတဲ့ယူမဘောကကြာရင်မြေရုပ်ရှင်ဇာတ်ကားကြီးရုံတင်ခဲ့ပါတယ်။2020ခုနှစ်မှာတော့တပတ်တော်ရုပ်တန်ဇာတ်လမ်းတွေသူရဲကောင်းတို့တနအိမ်မှာလည်းပါဝင်ခဲ့ပြန်ပါတယ်။2023ခုနှစ်အတွက်အကယ်ဒမီရွှေစင်စုကိုမုံခွင့်ရုပ်ရှင်ဇာတ်ကားနဲ့တူတူဇာတ်ပုစုကိုရရှိခဲ့ပါတယ်။စစ်ကောင်စီကပြည်သူတိုင်းကိုစစ်မှုပဋ္ဌာန်းမဏိရဲ့ဥပဒေကိုအသက်သွင်းလိုက်ပြီးတော့ပြည်သူတိုင်းစစ်မှုတိုင်းရဲ့စင်ခေါ်ခွင့်ရှိတဲ့အာဏာကိုလည်းစတင်ကျင့်သုံးကြအောင်ရမနေ့ညကကြေညာခဲ့ပါတယ်။ရခိုင်ဆရာနာရှင်နားဘက်ကပြဋ္ဌာန်းခဲ့တဲ့ဥပဒေမှာ29မြင်းဆောင်2020ပြင်ပြဋ္ဌာန်းခဲ့တဲ့ပြည်သူစစ်မှုတိုင်းဥပဒေကို2024ခုနှစ်ဖေဖော်ဝါရီလ10ရက်နေ့ကနေစတင်ပြီးတော့အာဏာတည်စရာမြေဖြစ်ကြောင်းမေအောင်လည်းကထုတ်ပြန်ကြေညာခဲ့ပါတယ်။စစ်ကောင်စီကပြဋ္ဌာန်းထားတဲ့အဆိုပါဥပဒေအရနိုင်ငံသားနဲ့စစ်မှုထမ်းမြေဖြစ်ပြီးတော့အမျိုးသားဖြစ်ရင်အသက်18နှစ်ပြည့်ပြီး၍အသက်35နှစ်မပြည့်သေးသောနိုင်ငံသားတွေကို၎င်းအမျိုးသမီးဖြစ်ရင်အသက်18နှစ်ပြည့်ပြီး၍အသက်29နှစ်မပြည့်သေးသောနိုင်ငံသားတွေကို၎င်းကျွမ်းကျင်သူအမျိုးသားဖြစ်ရင်အသက်18နှစ်ပြည့်ပြီး၍အသက်45နှစ်မပြည့်သေးသောနိုင်ငံသားတွေကို၎င်းကျွမ်းကျင်သူအမျိုးသမီးဖြစ်ရင်အသက်18နှစ်ပြည့်ပြီး၍အသက်35နှစ်မပြည့်သေးသောနိုင်ငံသားတွေကို၎င်းစစ်မှုထမ်းရန်စစ်ကောင်စီကနေစင့်ခေါ်မိဖြစ်ပါတယ်။ပြည်သူစစ်မှုထမ်းကာလကိုလည်းကာကြီးစစ်မှုထမ်းမြေတက်ရောက်ရရှိတော်နိုင်ငံသားတွေကို24လထက်မပိုတိကာလအပိုင်းကြားအတွက်စစ်မှုထမ်းရန်ဆင့်ခေါ်နိုင်ကြောင်းကာကွယ်စစ်မှုထမ်းမြေတက်ရောက်ရရှိတော်နိုင်ငံသားများနဲ့တပတ်တော်စစ်မှုလက်မှုပညာသင်မှာပြည်အမှုထမ်းရန်ဆင့်ခေါ်ခြင်းခံရသူများကို36လထက်မပိုတိကာလအပိုင်းကြားအတွက်စစ်မှုထမ်းရန်ဆင့်ခေါ်နိုင်ကြောင်းစစ်မှုထမ်းမြေတက်ရောက်ရရှိတော်ကျွမ်းကျင်သူများအား36လထက်မပိုတိကာလအပိုင်းကြားအတွက်စစ်မှုထမ်းရန်ဆင့်ခေါ်နိုင်ကြောင်းဥပဒေမှာပြဋ္ဌာန်းထားပါတယ်။ထို့ပြင်နိုင်ငံထဲမှာရေးပေါ်ခြေနေဖြစ်ပေါ်ပါကအစိုးရအဖွဲ့ကစစ်မှုထမ်းရန်ကာလကိုလည်း9နှစ်အထိတိုးမြင့်တက်မှတ်နိုင်တယ်လို့ဥပဒေကဆိုခဲ့ပါတယ်။စစ်ကောင်စီတပ်တွေမှတေဆုံးမှုများပြနေပြီးတော့စစ်သားများရှာပလာတဲ့ပြင်နောက်ဆုံးမှာတော့စစ်မှုမထမ်းမနေဥပဒေကိုစစ်ကောင်စီကပြဋ္ဌာန်းလာခြင်းဖြစ်ကြောင်းသိရှိရပါတယ်။